Nico, não lê, eu ia não me... Me... Não, não, Tony, não, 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 não.
Bernie Du cho ba le hasem kwa do ai lo Bernie Du o let's go sa ma me di de kho ba do a pi ti ri no ti ba sa na le ai lo di de kho ba do kwa li ya lo ti ni no let's go Bernie Du fly away fly away Hey, come on. Hey. Okay. Oh, wale khanya. Isse va, isse va. Hey, ko choda wale. Ready view. Let's go, let's go. Hey. One. Mukhe se bhi chala liya hai, lo koi. Two, let's go. And three, to ani dru le. Isse va hai khanya. Kya so ye? Body body ni to lo through up 25 ji lo 27 ji ah 25 ji ah 25 ji ah 25 lo ba ne be ne ai lo 25 ji lo me let's go 25 ဒီနေ့ကစပြီတော့ 25 PC ကာယာ2 PC 25 ရာနေ Yeah ဒီကိုဘောင်းနေဘောင်းနေတို့ Let's go 25 1 2 ยาดีเลยส่งไปแล้วอ่ะยาดีเลยไอ้สิเดี๋ยว27ลูกนี่ส่วนเจ้าของ30กว่าไง30 30 kg ส่วนทุกใบทุกแต่เนี่ยตะปัดของ60อยู่นะเดี๋ยว Let's go อันนี้30มาแล้วอย่างน่าผมมาไหนเนาะเปียวเย้ซ่าบีเนาะซ่าบีซ่าบีแม่งรู้จักซ่าบีกาวะจูวาโบวาโบวาโบโอเคတော့ရေရပါသေးတယ်ကဲကိုရီးယားကျော်တော်ရွေးချက်ကြည့်အောင်ခင်ဗျာတောင်းတယ်အစီအဟာကဲ Let's go Let's go baby fly away fly away 2 1 go 1 go ရသေးတယ်ကဲတောင်းတယ်ပြီးရအောင်ပိုင်းမှာကျွန်တော်တို့ဟုတ်တာလားဒီစေပဲကြာပါတော့လေကျွန်တော်မရပါဘူးရပြပြဆူပြီးတော့လာမယ်ဟိတူအဲရပါလားမရပါဘူးခင်ဗျာအဲ့တော့ဟိုကျွန်တော်မရပြီပဲဒီကိုယ်ကျိုးစောင်းမင်းဟုတ်တယ်ငါဘယ်လိုမှမချက်ကြည့်အောင်ပြောပါခဲ့ကိုကျွန်တော်ရောက်တာလေးပါလိုက်အောင်ခင်ဗျာကျွန်တော်တို့အရှုံးပေးလိုက်ပါပြီနော်ဒီပဲဆိုကိုကြည့်ဒီခံနေရတာဟုတ်တော့เสียจังเลยฮะไอ้ทําเนี่ยยาวอ่ะเอ๊ะไม่หรอโอเคโอเคจรเล่นได้ไล่ไปเลยเนาะจรเอาไอ้สปอร์ตนี่เนี่ยเลทส์โกเลทส์โกเลทส์โกกอต่อไปเลยไม่อยากจะขาไปเอ๊ะต้องการไหนวะเสียเนี่ยล่ะเอเซ่ไปเนาะจรเล่นได้สปอร์ตลงไปแล้วเราต่อจากตีนี้ต้องมาซื้อโลเลทส์โกไกลเลทส์โกแฮ่อีซี่อีซี่ไฟเวย์บ้าอีซี่บ้าแวนเดนออกขึ้นเลยดูดาสโกโอเคเดี๋ยวแท็กชมมาบีเนาะโอเคเดี๋ยวอย่าลืมโจโจก็ไม่เอาแล้วนะคุณก็ไม่เอาเช่นตัวเนี่ยคือรู้ได้เหมือนกันเนาะเดี๋ยว
ကိုကျွန်တော်ကလေးနေဒီ channel တစ်ခုပါဘောပါတော့ထိုင်နေရပြီဆိုတော့ channel တစ်ခုနိုင်တော့ရတဲ့ကြောင့်မလို့ကျွန်တော်စူချင်းဝေး5000ခဏနေတွေ့နော်ကွနော်အဲတော့ခဏလေးကိုအိတ်ထဲမှာပါပါတယ်ခင်ဗျာအဲအားစဲကြည့်ပြီးသွားကြတယ်တယောက်ချင်းတယောက်ချင်းလည်းကျေးဇူးပြုနေရှိပါတယ်အဲတော့အဲဆက်ပြီးတော့ပြောပြလေးကိုကျွန်တော်ဘင်းကိုလည်းနောက်ပွဲတွေမှာအားပေးကြဖို့အဲထပ်ပြီးတော့ပြောချင်ပါတယ်ခင်ဗျာအဲပရိသတ်တွေထပ်ပါပြောချင်နေတယ်ကျေးဇူးအများကြီးပါအဲပြောလာတယ်နဲ့ပြောပါတယ်အဲတော့ပြောရတယ်တော့ channel နှစ်ခုနိုင်ရောလို့ပြောသွားပြီခင်ဗျာဆိုရင်ကိုကျေးဇူးပဲတော့ဟုတ်မယ်လေးမှာကိုကျွန်တော်ဘင်းပြောချင်နေဆိုရင် M2K ကိုလာပြီးတော့စွန်လာပေးချင်လည်းရတယ်နော်အဲနော် M2K ကိုလာပြီးတော့အဲကိုကျော်တော်ကိုပြုလို့ရပါတယ်ခင်ဗျာဘယ်နှပိုင်းအစော်ကြီး9နာရီကျော်တော့ဆိုရင်ကျင်လာပါပြီကျွန်တော်အချိန်ဟိတ်ကောင်းနေတော့တော့ခင်ဗျာဆိုရင်ကျွန်တော်ပါပဲခင်ဗျာအားလုံးပဲဘိုင်ဘိုင်ကိုကျော်တော်ပဲနိုင်ထားတဲ့ငါးသားကိုပြန်လာပေးတာပါဒါကတော့ဟိုကျွန်တော်လက်ဆောင်ပေးတာပါခင်ဗျာကဲကိုကျော်တော်ကျေးဇူးပါခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့အချိန်ပေးရတဲ့ကျေးဇူးတွေ့ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါWhatever. Okay, thank you.